ရုပ်မြင်သံကြားကြည့်ရှုနေကြတဲ့ပြည်သက်ကြီးကိုမင်္ဂလာပါလို့ရုပ်ရှင်လောကသားတွေကကိုစားကျွန်တော်နှုတ်ခွန်းဆက်တာပါတယ်ဒီတစ်ပတ်မှာတော့ရခင်တစ်ပတ်ကျွန်တော်ပြောခဲ့တယ်လို့ပဲဟာတာပြောပြောရှင်းရှင်းဟာတာများကိုဒါဒီထွင်ခဲ့ကြတဲ့ပုဂ္ဂိုလ်များအကြောင်းတွေကအခုကျွန်တော်ရုပ်ရှင်စကားဝိုင်းမှာတချိန်ကနာမည်ကြီးခဲ့တဲ့1996ခုနှစ်ကျော်ကျော်လောက်မှာတချိန်တူနာမည်ကြီးလာတဲ့ အပြိုရန်လူရှင်တော်ကြီးလေးဦးတွေကကျွန်တော်တို့ရဲ့မိတ်ဆွေကြီးကျွန်တော်ရဲ့ဦးလေးဆိုလည်းမမပါဘူးအကိုဆိုလည်းမမပါဘူးတခါတည်းကြောက်တယ်တငယ်ချင်းဆိုလည်းမမပါဘူးအဲ့ဒီပုံကိုကြီးနဲ့ကျွန်တော်ရုပ်ရှင်စကားဝင်ဖွဲ့ပါမယ်ဦးလေးဦးလာတာနေကောင်းတယ်နော်ပို့တာရဲ့မေတ္တာကြောင့်နေကောင်းပါခင်ဗျာအမလီကျွန်တော်တို့မှဟိုအမားစိန်လိုလိုနွဲ့နွဲ့ဆန်လိုလိုပုံကိုကိုတင်လာဟုတ်ပါရ
ဟုတ်ကဲ့အသက်ကလည်းအခုဆိုရင်89ပါ။အော်89ဟာငယ်သေးတာပဲ။ဟုတ်ကဲ့ဦးလေးမကြီးသေးပါဘူး89ဆိုတော့เนาะအများကြီးငယ်ပါသေးတယ်။အဲနောက်လည်းပြိတ္တကိုဆက်ပြီးတော့ဒီပျော်စရာလေးတွေပြက်လုံးလေးတွေနဲ့ဆက်ပြီးတော့ဖြည့်ပျော်နိုင်လေးဦးမဲလို့ကျွန်တော်တို့ကဒါဟိုသိရှိထားပြီးသားပါ။ဟုတ်ကဲ့။ညောင်းလင်းထားပြီးသားပါ။ဟုတ်ကဲ့။နော်ဘာဖြစ်လို့လဲဆိုတော့အများနာပြောရှင်နေတဲ့ဦးလေ
ကျွန်တော်တို့အခုတော့ပြောတဲ့အခါမှာလဲဒီဦးလို့ဒေါ်တော်မတက်တော့ပါဘူးအနုပညာအမိပဲတက်တယ်ပြီးတော့ကျွန်တော်ပြောလို့ပြောရရှိရပါတယ်အကာတော့ဝါတော့မဟုတ်ပါဘူးမြို့တီလို့တော့မဟုတ်ပါဘူးအနုပညာအမိပေါ့မနွန်းနဲ့စမ်းတို့အမားစိန်တို့ပြောကြင်ဟာဒါတော့ဟိုသူတို့ရဲ့အနုပညာအမိကိုပြောကြင်ပါအဲ့လိုနွန်းနဲ့စမ်းတို့အမားစိန်တို့နဲ့ဦးလေးတို့လူရှင်တော်ကြီးလေးဦးပေါ့ပျော်ရွှင်လူရှင်တော်ကြ
ဖြစ်လာတဲ့အကြောင်းရင်းလေးကျွန်တော်သိချင်ပါတယ်ဦးလေးပြောပြအောင်ကျွန်တော်1900ကနေ ကျွန်တော်ကလူရှင်တော်လှုပ်ရှင်နဲ့ကောင်းပြီဟုတ်ကဲ့လူရှင်တော်အဲ့မှာ လေးဦးဆိုတာကျွန်တော်မြင်ဝဲမှာမတ်တက်ရက်လိုက်ရင်လေဟိုဘက်နှစ်ဦးဒီဘက်နှစ်ဦးဘယ်လန့်ဗောအဲဘယ်လန့်ပြင်နေတာဗောဟုတ်ရောက်ဆိုတော့တိကတ်တယောက်တည်းဟိုဘက်နေရောအဲ့လိုပြင်မှာဆိုလို့အော်အဲ့ဒါနဲ့ကိုရှူရောခေါ်လာကိုရှူရောကလုံးဝမတတ်ဘူးလူရှင်တော်လို့ကိုဟုတ်ကဲ့အဲ့ဒါသူ့ကိုတင်ပြီးကြောက်လဲကြောက်အရက်တွေတိုက်အဲ့ဒါမျိုးဒူးကတော့ဦးနဲ့ပြက်လုံးပြက်ကပြက်လ
ကျွန်တော်ကိုယ်ရဲ့တငယ်ချင်းရဲ့တူမဘောโอเคတင်းတင်းဝင်ဆိုတာကအဲ့ဒီရေကြီးမှုကတော့ပန်းတရာကြောင်းကထွက်တာဟုတ်ကဲ့အဲ့ဒီတင်းတင်းဝင်နေကျွန်တော်စကားအဲ့ဒါပထမဆုံးလူရှင်တော်ဖြစ်တာပဲခဏလေးဦးလေးအဲ့တော့ဟိုဒီလေးယောက်မတန်ငယ်တော့ကတော့ဦးလေးတို့ကဒီကဘူးလား အဲ့လိုဆိုရင်ကိုတော်ရံနဲ့ကိုစာမတူကအနောက်ရှူနယ်ရက်ကွယ်မှာကိုရောရုပ်တည်ဆိုတာရှိတယ်ဟုတ်ကဲ့တရင်ညို့လိုတော့စောင်းနေရောရုပ်ရှင်မဟုတ်ရုပ်တည်လောက်တာဟုတ်ကဲ့စတေပုံကြီးတွေလေဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကအဲ့ဒီအချိန်မှာတက်မလို့လေးတာတဲ့မှာဟုတ်ကဲ့လေးတာတဲ့ကလည်းဖန်ဖဲလို့ပြက်ဆက်တို့ပါလို့လုတ်တော့ကျွန်တော်ကလည်းဝါနာပါအဲ့ဒီကကျွန်တော်လုတ်ခဲ့
ကိုယ်နိုင်ပြမှာဟုတ်ကဲ့ကန့်နေတယ်ဆိုတာခုနရုပ်တည်ပေါ့ဟုတ်ကဲ့ရုပ်တည်ပဲလုံငန်းနေပြီးတော့နောက်ကြပါပြီလို့ဒီလူရှင်တော့ဖြစ်သွားတယ်ဒီလို့ကျွန်တော်က
chunuru sana wa lusuno sura chunuru pialum pialai lusin chini da pita tni da pimani da tu ari dokari ko haria sendu taju lai mori piwa teta doari solo ari yoya kudo le yare solo ari yoya na chunuru lusuno luta. Oh, Lucian a little. Minimia coin, Lucian or Nameta Quamo. Okay. Lucian or Leo. Good name, Gopi. You know, Sma, say I'm as you. Okay. Good day, Gulu. Okay. Good name, Gopi, sir. She you are. Not a she you were member. Who she was, she be the half one. She be out there. She quiet. The cinema, Lubeca Lee, Moshe, you the Nazi. I'll take you quiet. It's time, me, you like. Catora. Maro tora ver tora le chi a chi vi dire tora su la minia nya ba ja dai sei ne jo a le ang le pi de pi du le e jan ne a dai ben a la sam do maro pian pian le lo chi san ni ma ma tu a bu kwa a lo sam ma tu ma ho e minuto no ka pi da vi lo Luna meme, Luna meme. Oh, do you know why you're a bit? Take that over. We are queen, I'm a member. Luna meme, we are queen, I'm a member. This is the real. Naga, a sata one up, I require. A sata na mega meme, while you shouldn't. Licena, a bay mode, call 90 euro, mobine out, mose mono, to whom I seem a bit. A pouchy dry, you shouldn't see. She da bomb was the okay. ชินน่ะปลาตาส่วนก้องดึกกว่าลูกไม่ปลาตาส่วนหละเจตตาหินเนี่ยละซาลูกยะละเป้หินเนี่ยละซาลูกยะละงาหนูเนี่ยละตะจานเนี่ยละจานเนี่ยละซาลูกยะนอกจากเมญนาวายวายลูกเอ้อุบัติเบสลานบลูลานานีเดลูกนีเอ้อปลาตาก็ว่าซะเอ้อเนี่ยจนเราปลาตาผิดตัวอ๋อๆๆตรุๆเนี่ยอะไรไอ้เนาะนำแม่ยินนี่ก็เปล่าอ๋อนำแม่ยินจนเราปลาตาก็จนเรานำแม่ยินโอเปล่ายิน ชั่วจีจ้ะมาโอเคเอาไปซะไอ้ยงอ่ะอุ้นนี่วินอ่ะตะมะดาน่ะเฮ้ยอันนั้นไม่พาซูนี่วินมาซูบ่คิดว่ามวยเนี่ยไม่ได้ตะมะดานี่น่ะไม่ได้ตัดดูไม่ได้น่ะไม่ได้ตัดดูเออกูตอราจ้ะรอจ่อซออ๋ออูจ่อซอจนหนีกูเนี่ยบ่ยุ่งน่ะไม่ได้บ่ยุ่งจ่อซอซะสิล่ะเออบ่ยุ่งเนวินบ่ยุ่งจ่อซอกูมีติ้งอ่ะ กูสามดูอ๋อสามดูนะแม่อุ้มยินเต็งฮะอุ้ยชวยว่ากูเมี่ยอ๋อกูเมี่ยเนี่ยโอเคโอเคดาลีหยอดซุ้มมิพี่รออเปาะด้านดาลุบผิดจ๋าบ่ตรุกูฐานะเนี่ยกูรอชื่อนี่จ๋าบ่เนาะโอเคไอ้ตรงอ่ะจนเราอ่ะซัวลงงานนี่อกงลงวินด้านนี่บ่เนาะโอเคๆจนเราส่วนโหก็ลาเปาะเลยลีดาไอ้ตําเราลีดานี่พี่รอโหปีเอซีโหเปียงไล่เลยอ๋อโอเคโอเคโอเคลีเนี่ยไม่ยอมอ่ะไอ้มา อะไรกูสามดูว่าปีรองซุบาโอเคตัวว่าสาจีได้โอเคกูชวนเนี่ยกูตัวละก็คงตัวเองสนิทละบ่เราเลยไม่ถูกจอนำแม่มีโอเคโอเคคงตัวยี้มาบ่เนาะยีกูไม่นองรู้ว่าเลยไอ้มาหลุดจักเลยไอ้โอเคโอเคโอเคโอ้เออจนเราลูชวนเราบ่ว่าหน้าป่าเลยสรุปสิงกูวิสากูชุบตา ตองชีปรมะนนัจฉีอกฏีโอเคเอ้อซินดูโอเคตะกาไต่บงซินดูโอเคเอ้อนอกตะกากองหม่องจุนรุอ่ะอุษาหมู่ปัดป้องซะทีรุปัดไปโอ้ปัดกูปัดดิติดกองน่ะไอ้กองเอ้อเอ้อป้องไปแล้วมาเอ้อไอ้กิริยาเลยโหจุนรุปันโซรากงไดกะนี่ตั้วเว่ะโอเคป้าไอ้กิริโอเคเดียวซินดูอ๋อๆเอ้อกามณียาชีนาถองน่ะ ไอ้มากะเลยจ้าตั้วเราโอ้จ้าเดียวจุดตามพี่แล้วไอ้อะไรอยู่จุนรู้กะรู้ยามล่ะอ๋อกูน่ะไม่ขอกูขอบ่ขอบ่ขอบ่เนี่ยตั้วจุนรู้ลูชุนรู้ว่ากะจุนรู้ว่าเอออะมินมีบ่ามินมีรู้บ่ป่าวอย่ามินมีอ่ะเดียวไปมาบ่โอ้ขณะจองกันน่ะอ๋อเค้าไม่รู้ไม่กะรู้อย่าอะไม่กะเนี่ยอย่าไปป่ะกูสิเนี่ยกูไอ้ลูกโอเคโอเคจุนรู้บ่รู้กะตั้วกะล่ะใส่กะละมาเก โอเคไอ้มาบ่าอลูเลยไม่ดูหลุดอ่ะอัญญ์ป่าเออตัวอัญญ์อ่ะวัญญ์เลยเออวัญญ์นี่สว่าดิอัญญ์เนี่ยที่มินมิกะนี่ลูชุนเอาเส้นเนี่ยเส้นนี่ดิเออลูชุนเนาะเป็ดนี่มินมิเอาเส้นเนี่ยเออไอ้มาละกะฮู้เลยไอ้ลูกนี่ชอกกะบ่เนาะวาตนา
Eh, tu lu suka macam apa? Online sih banyak. Baik, mungkin suka mama mu. Oh, kaya yang bio. Kaya yang bio. Aduh. Okay, okay. Jenaruh siaria solusi no. Si mau dia mau ni ya. Kongwe lo. Ah, tidak apa. Umonyo lo. Umonyo, okay. Nampol upiao sei lo. Okay. Umonyo lo. Beliau onsei lo. Okay. Siaria. Aro, ni ni jenaruh nganai. Alu pide cing poli. Tulet tu alu tu jenaruh jenaruh lo. Pide cing tu supir lo ariu tuaja. Oh. Cuma siari cahaya melepas tu lepas, lepas tu lepas. Oh. Dah bro, ada nyaru. Orang gua biar ni tangi. Oh. Biar orang ni lain mac. Oh, air luar dah nak. Ngai mac, abis lo, mana jah lusin. Okay. Lusin jah mangai lah. Oh. Ni jah lekap jah tu, alu. Siari ni, ni ni. Suruh pertama lo biar orang ni baris tu. Jono lo lezing. Yoga macam ada yoga ini so, tapi mizau, no, lalu malu terpivi, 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 liat belutam, yoga belutam, eh, dia malu di yoga yo liyo, hulim je dah ada, ushui yuji bo, no, ushui yuji ada nyai na bo, no, yuji gua yuji ni bo, no, eh, lalu kaya jadi tu tiny lu tu bo tapi lo, uli ruan ni biro, oh, hatta pahu tu aje, jono tu di tami lah bo, okay, ni macam tu gua le. Tu bau ni ale, mian bau ni ne. Kalau kalau dekai lusinor bau ni ale, bapa. Cenor bau, cenor lusinor le mah tu ayu cawom. Okey, okey, cawom nang mau mau ni, no. Tu mah pasi le jo. Atang sure atang si le, gua mosa lu bo. Okey, okey. Kalau cenor wa, tiada mian ne karung aso. Pertama bayi mah jo kuras bo, cenor. Mi malu, malu, malu. Yang itu ni mesti modumnya apa jenis? Tahu so? Aduh dia apa yang tu bumi? Mimolu. Yang itu mesti modumnya apa jenis? Hei, macam tu. Alu dua. Susu bawa cakap. Dua juta. Tu sur biasa tu. Eh, no. Pertama macam tu era aku naunga uri tengah je demi lah. Duma. Duma boh. Duma line. Tu kerja ni. Pantra cawang. Oh, jenis mu pantra cawang. Dinding umen. Dinding umen, okay. Elah nampak jarum mereka, terima ni, cina kita beri tahu. Elah, akal dia lah tu. Akal dia, akal dia lah dulu. Cina tu, oh, alat tanjat lah boleh, dia akal ambau. Okay, okay. Cina tu liau ni tua tu lah, cina liau gula koraga, ni kujonyo suruh kujonyo. Oh, dia ni kujonyo. Nampak tampil ni. Oh, kau tampil. Itu ni orang lakuk, ayo kula tutu baru hati. Ayo muzau ni, bo. Oh, nika. Kita beri dah. Oh, dek kita beri dah. Emak cak, emak kalah kau. Cuma dia lalu ni jahbi lo. Tiada mian makan dek ubai ni biji dek. Luka apa? Biar mian biji ni baru lalu tu. Cuma mjaubu eh. Eh, aku izi apa ni bawa na? Izi apa? Era nak baca roma, dekha. Tanan si suruh tanan si. Dulu le kau na be, no? Tanan si le. Tanan si biro roma, ari. Toji jine kare. Oh, toji jine gua kare. Okay, ari toji jine jine kare kaje. Cenoro liu gua diwe tepe. Okay. Hobe gua toji jine uje niya tepe. Oh, uje no cawu jau. Cawu jau lo, biro. Oh, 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 oh. Eh, era apa? Apa malah di? Di ho, cakap sanggup mah. Oh, betul. Jono lo cakap sanggup mah, pe boleh mah mian tu. Pertama tu lo lagi boleh cakap sanggup. Okay. Dudia, alat mana miri boleh? Ok, dah boh. Orang. Tadia, tolong ini tamron ni boh. Okay, okay. Era cakap miri dah cung. Oh, okay, okay. Kita seru dah cakap. Tahun tu leh mana ye? Leh mana ye? Pirang zuni ye. Pirang zuni ye, nak tamron ni bo, no? Tolai ni bo, okay. Tolai ni, nak midi. Okay, jangan lu le, kuna se kuni bawa jangan loga. Ari macam cia bosa, dekat dah, uli. Lemba ya bo, dekat dah. Okay. Cia, cia lu le, abu lu le, mian. Okay. Opsi abu lu dia le, dekat go, azai konzai bo, no? Okay. Ah, mami lau tu macam lu, jangan lu kuzo awan cakir, nama cia cia ni macam. Ah, mana lemba ya lu le, no? Kau ni sejauh itu. Tapi lu mubian ni, jangan lu kurang kan ni lu orang kuaran ni. Oh lemak. Lihat tu, lihat. Oh deh, dekat. Jadi ada pun ya. Tapi tengah ini siapa lagi biawe? Weh lu kuat tapi ada. Oh, aku ikut aku cakap tapi ada. Asyik. Asyik. Adi mana nama ya wisman le? Tuah aku sedap juga yadulu, kan? Anu punya lemak yadulu ku kau ngira, kan?
ကိုလေးပိုလေးတင်အောင်လို့ဟိုနောက်ကိုကိုတို့နော်သူတို့ဒီအိမ်မှာအားစိတ်ခွန်စိတ်လုပ်ခဲ့ကြတာလေနော်အများကြီးအမှုပညာတွေထွက်ခဲ့တာပဲဟုတ်ကဲ့အဲ့တော့တီတီမြင့်နေရောဒီဒီဂျစ်တီနေရောအူလေးတို့ကားရပြီဟုတ်ကဲ့နည်းနည်း professional မမဘူးကျွန်တော်တို့ကဟုတ်ကဲ့ပြောနာမဟုတ်တော့ဘူးတနည်းအဲ့မှာကျွန်တော်တို့ကအဲ့ဒီချိန်ကြီးကိုလေ တနည်းမှာပွဲ6ပွဲရှိတယ်ပေါ့ဟုတ်ကဲ့6ပွဲလုံးကကျွန်တော်ပိုက်ဆံမရဘူးအော်ကားတာပဲအော်အော်ကျွန်တော်ပိုက်ဆံရတဲ့တင်ပြီးတော့တချို့ကအဲကားမစီသေးဘူးလားအော်ကဲ့ဘာဖြစ်လို့လဲအဲပိုက်ဆံနေတော့ဘယ်သွားထားလဲပါအဲသူကပိုက်ဆံဆိုနားမလဲဘာလို့ဝန်ထမ်းနေဖြစ်နေတာဟုတ်ကဲ့ကျွန်တော်လည်းကျွန်တော်ကကျွန်တော်ဘီအစီကပိုက်ဆံရတယ်အိုးစံတူရတဲ့တူဘာရရဟိုကအကုန်သေးရရအဲအဲသူတို့ပို
ตรุตรงออกกะไอ้มูลาบิโซยเปวยไปตัวไปมูโจคลีโลกะลากองมองชุบพี่รอชอบปีราโลอ๋อกะลาเซไลโลอ๋อยีโอฤชุยอ๋อยีโอฤชุยโหโลเอลโลอ๋อๆเออจนเราเตี่ยวๆชินเราเท้มบ่มาเลยล่ะโอเคตู้ยอกเตี่ยวจอมะนายเนาะไอ้ตะเกงจินเนาะมินเนาะสะย้ายดูเลยปวยพี่ตั้วจ้ะรองาเลงาเนี่ยเปลี่ยนจ้ะให้เบมาตุ่ยมั้ยอาจารย์เออเอเนี่ยโอเคเออเราจ้ะรอดอจีจีทีเราจ้ะรอบดุเนี่ยต้วยอะเหมือนซุล่ะ နောက်ပိုင်းမှာတော့ကျွန်တော်နွန်းနဲ့ဆန်းတွေ့ရများဟုတ်ကဲ့အမဆိုင်ရောမဆိုင်နဲ့တွေ့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲနောက်ပြီးတော့ကျွန်တော်တို့ဒီမြမတန်ကဟိုတီဗီဟုတ်ကဲ့ရုပ်တံပေါ်လာတဲ့အချိန်မှာကျွန်တော်တို့အဲ့နွန်းနဲ့ဆန်းနဲ့တခုဟုတ်ကဲ့အမဆိုင်နဲ့တခုကပ်ဘူးရိုက်တာကရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဒါဒီ80 90 80s တွေပြောခေါင်းကရှစ်ဆယ်ကျော်မှရ
ကျွန်တော်တို့ကချူးကြကြလာခေါ်တဲ့လူတော့ရှိတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့တော့ပထမဆုံးရိုက်ရတဲ့ကအဲ့ဒီမင်းသားကြီးဒေဝကကျွန်တော်ရက်ကိုတင်နေတာဟုတ်ကဲ့ရောက်ကြပြီးပြီးသားသားပဲဟုတ်ကဲ့မမဟုတ်ကဲ့အဲ့ဒီဒေဝကနေပြီးတော့အဲ့ဒီကျွန်တော်တို့မင်္ဂလာညွန့်ကအဲဥက္ကမညွန့်ဥက္ကမညွန့်ကနေအောင်မင်္ဂလာကနေပြီးတော့ဟုတ်ကဲ့ရွှေဆက်တော်ရိုက်တော့လူလိုသားတွေလူလိုတယ
Bangsa uli itu ada eri awmi itu nene, air itu eh, ku awlunya, pikir apa ni mah tu jauh tu asyik sedo mah, tu apa balu leh di lau leh, dia blue, tu ye, balai ni tu blue ni lagi tu biro, okay mah nyongan ni biro, bodoh bodoh ni, bodoh eri ni mah tu blue leh wah, mah tu blue apa yang utama ni ada, uli itu wah, uli itu apa yang ni, jauh uli eri mah, eh jenuh. เอาหน้าด้วยเนี่ยเปล่าล่ะงาเมยยืนยกเส้นน่ะเม็ดน่ะปอล่ะกว่าเนาะช่วยเสร็จแล้วก็เมยอ่ะบลูเย็นน่ะตอกล่ะตอกล่ะบลูมันไม่ดีหรอกกาตัวดีเลยดีนะเออเมยยืนก็แล้วเออดาวดีอย่างเดียวกาญจน์ตัวดำมากาตะกาได้มาเตียวส่งยืนตัวดำมากูอ่ะเม็ดน่ะปอดีเลยตัวบลูซ้อมน่ะมันปอเออล่ะพี่รอจนรู้ 1965年，哦，好个，对吧？阿妈生的，哦，好个，人家，好个，阿妈，曼丽有些啊，有教文，有教文，好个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 ，毛母关心，爱情了，哦，好个，好个，哎，我这是教文呢，高丽人牛文，高丽人牛文呢，沟通文，好吧，沟通文，肯丹努巴的，肯丹努巴的，肯丹努的，这里没啥米，好，这要巴的没，好，阿妈这是教文的，先说了干嘛？叫侬啊。 เดี๋ยวเราเรียนไปเชียงอ๋ออ๋อกูสามดูว่าเดี๋ยวเราเรียนเสร็จเสียอ๋อแต่ด้วยมันเพื่อนเนี่ยก็รู้ดีอ่าพี่น้องมันไปช่วยเล่นในตัวไปอ่าเล่นในมันไปเอาเด็กก็รู้ดีอ๋อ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 อ
มังหัวရှင်จ้ะรอจนรู้บังงอกปุสุตะอุสิไปอ๋อๆๆๆๆๆไอ้หนอใบมาตะคาอัญญ์แมสันชาตินเนี่ยไดราอุจิขินจิ้งเซยินจิ้งมาจิ้งมาแมจ้าอยู่แล้วโอเคๆๆอ๋อๆแล้วตะคาอุติญอยู่เวตะคาอัญญ์แมย้ายแล้วอะแล้วจนมะมัดมิรอโอเคมินุมิบรู้แล้วบาโอเคๆๆๆๆอืมไอ้ยาเนี่ยบิ๊ด ကျွန်တော်တို့ကိုမင်းနိုင်နဲ့လည်းရိုက်တာပေါ့လေဟုတ်ကဲ့ဟုတ်ကဲ့ကိုမင်းနိုင်နဲ့ခုနကပြောတဲ့ကိုခွေးမအေးတို့ကိုခွေးမအေးစိန်ကြုံတို့ဟုတ်ကဲ့နောက်ပြီးတော့ဟိုစိန်မျိုးတို့ပါတော့ပါတယ်တောင်ကြီးတက်ပြီးတော့ရိုက်တဲ့ကမင်းသားအစ်ကဝီလာဆိုတာပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲအဲ့ဒါလေးပဲအဲအဲ့ဒီကရိုက်တယ်ဟုတ်နောက်တော့မိဖြူလာပါလားအော်မိဖြူဟုတ်ကဲ
Jane Seari Along, Jono Seyalo Tamat. Okay. Tame Jono Mabio. Okay. Jono Say de Magona Missine. Okay. Minsia Jasia. Oh, Minsia Jasia. Okay. Dinsia Ramsiva. Okay. I dema Jono Minsia Jasia, Miazo Ufu by you. Oh, Fubai. Fubai, yeah, you can think on. Hopare. Okay. Jono Gine, Udanwene, Udanwene. Okay. Udanwene, it's a whole pound. Pound on Bura. Okay. Can it, the dinner bag, can it be a long fit alo? Oh, I look like my bureau. Pigeon neon, dear. Who are a lot of pound? Bion, talk so bureau. Do a yokan. Ah. Do you look at a yoga, who's a galoon, Bobby Tokan, a pin? Gone like that. Yeah. No, hope. Do let me be able to hold the galam of you. I look. I look. I look to watch out of you. Do you see how you come on you on me? No, General Huron. Lujana looked at so molly. Okay. Ujo down. Ah, Ujo down, think Dora. Okay. No, General Ishima, did I? Hello. Pena, Benama. นอกชวยกุนไหนโอเคไอ้หลอนเนี่ยนอกชวยกุนน่ะกูเป็นหน้าหรือเปล่าเป็นหน้าเลยสรุปว่าเราลิงลั้นหนูเอาชื่อบ่ดีบ่โอเคเดี๋ยวพญาลั้นเอาตะๆทรานสโพร์ตเอาตะๆบ่อ๋อๆๆตําบลใหญ่หนูเอาโคโรเออไอ้นี่สิล่ะโอ้ไอ้โอเคๆเปาะบ่อู้จอตองอ่ะอู้จอตองอู้จอตองอ่ะตัวๆเป็ดส่งอ่ะหุบป่ะหุบป่ะเจ้าน้องอ่ะตัวตู้ไว้ตามมาปอกสินแชมเปี้ยนหุล่ะเนี่ยเลยได้ตัดอ๋อเนี่ยเลยมวยลาไม่ได้เปลี่ยนมวยแล้วมวยหุล่ะอ๋อจี้เลยอ่ะครับเนี่ยไม่จ้าปูเนี่ยจนดีดีลุยตอเลยสรุปดีโอ้กูอุตุอ่ะพุ่งนี้หลุดแต่อุตุดีเลยส่งทอดชาพี่ไม่นึกอ่ะไม่นึกอ่ะส่งทอดชาเออตัวมินทร์น่ะมวยอยู่มากะอุตุอ่ะลูกจ้อเว้ยหุเด้หุเด้ตัวไอ้ติญญ์อ่ะหนีไปแล้วถ่าล่ะเผ่าจี้บ่ตะเยยี้บ่โอ้เอ้าตัวเมกัดดีกว่าเนี่ยหลุดถ่าดีอ่ะ ที่อ่ะบุบองเล่นโลกอ่ะบุบองอ่ะลีรีวนไปแล้วอ๋อเอากันกูมงกูรู้มิวสิกอ่ะจ้ะตีกองเลยสิอ๋ออะไรจริงๆแล้วชื่อหน้าเตียวมาเลยเมนเตียวจ้ะจ้ะจ้ะไปแล้วเมนจ้ะแล้วรู้บ่เห็นเนาะคนเนี่ยไม่เปล่าตรงเนี่ยเปล่าแล้วเส้นตัวเตียวเลยเออเตียวแล้วตะบาวอ่ะจ้ะโอเคอ่ะตัวอ่ะดูเลิกได้แล้วตัวอ่ะดูเลยเออถ้าพอตัวเนี่ยเล่นเลยตอดาโหเนาะมีเลยตอดิโล ปจีเลยย่ะอกงย่ะหล่ะจนอโกลีเนี่ยอู้จอตองจังบอกเลยอะคูอู้ปลัดดาบอกดิหลูโหไม่บอกหน่อยพูโอเคปลัดดาบอกดาอะคูตู้เยหล่ะปจีปัญญาย่อเนาะเมคอัพปัญญาย่อเนี่ยเล่ปัญญาย่อเนาะสุนาวูตอเนาะโอเคพี่เลี้ยวขุยจ้ะတော့พี่เลี้ยวขุยมาตัวอะเกเดมี่ย่ะโอเคเนาะไอ้อ่ะไอ้น่ะไม่ตังเงินเนี่ยตัวมา โหเรนโนบาโรเทมมาเลยลูรู้อ่องดํามาซูลูชิอ่าอยู่บ่อยู่บ่ชื่อดิชื่อดิตัวชื่อดิชื่อดิอะล่ะตะคู่นี่หละอ๋อไม่มาเลยอ๋อไม่มาหอดบ่เออสกาเปียวโตเรตัวเปียวตัวโตเรตัวเปียวสรุปอ่ะลูรู้อ่องน่ะโอเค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 ตูเม็ดน่ะเยตะมิวตูเม็ดน่ะก้าวก้าวน่ะเปียลูกเกตะยุมาโหปาล่ะ
นี่น่ะอัจฉิจีเนี่ยอัจฉิจีเนี่ยอย่างอัจฉิจีเว้ยเออเจอเราชื่อมานี่တော့ကျွန်တော်တို့အကြည့်ခင်းလက်ခင်တာဗောဟုတ်ကဲ့ဦးလေးတို့ဦးလေးငငယ်တော့ကကျွန်းနေပါတယ်ထိုးတတ်တယ်ပြောတယ်လို့ဟုတ်ကဲ့အခုကထိုးနေတာထိုးနေတာဗောကရောမရောမဟုတ်လို့ဆိုတော့ပျောက်ပေးတယ်လားအဲ့ဒါရှိရအောင်ကျွန်တော်တို့ဒီကတ္တရလမ်းပေးရမျက်ခင်းကို တပတ်ကျွန်းချတာအထုတ်ပြတာချတော့အချင်းမရှိတော့ရှင်းအောင်လည်းမကြပါဘူးကြော်ပြီးတော့ခါနဲ့ကြာမထားရဲ့အဲ့ဒါသူမိမအတွက်လာပြီးဆဲရရှင်တော့လည်းပြေးတာအဲ့ဒါဥကြောတောင်းတယောက်ကျွန်တော်ဒီရုပ်ရှင်တော့ကျွန်တော်ကိုယ်တိုင်လေးစားတာလीဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ပြောတော့ခဏပြောတဲ့ဖူပါကြီးဖူပါကြီးဟုတ်ကဲ့အဲ့ဒါဆိုတော့တော်တော်စောတာပဲဟုတ်ကဲ့နော်ဥရတော်တော်စောတာပဲဘာလို့ဆိုတော့ 1960မတိုင်ခွန်ရွှေဆက်တော်မတိုင်ခင်ကကျွန်တော်ဂျပန်ခေတ်ကိုဂျပန်ခေတ်ကပြီးကာစာဟိုနေ့ဆိုတော့ကျွန်တော်လွတ်လပ်ရေးရကာစာဆိုတော့အဲ့ဒီနေ့က55ကို55ငါတို့ကဆိုရင်ပြတ်ဆက်တယ်ပေါ့ဟုတ်တယ်ပြတ်ဆက်တယ်ကာနေသူရင်တို့ဘာလို့ရုံနေမှာဟုတ်ကဲ့အဲ့ဒီရုပ်ရှင်စီယုံနဲ့ပြတ်ဆက်ဆိုတော့ဟုတ်ကဲ့ဥယျာဉ်နိုင်စိန်တို့ဘာလို့ကာဟုတ်ကဲ့ အဲ့တော့ဦးလေးတို့အဲ့တော့လေးလာသူပဲရှိသေးတာပေါ့ကျွန်တော်ခြားသိတယ်ကျွန်တော်အားကစားပဲဝါနာပါတယ်ဟုတ်ကဲ့အဲ့တော့ပြေးတယ်ကနော်ကြီးပြတ်ပတ်ပြေးအဲ့ဒီဒေါ်ချင်းမြိုင်ဆိုတဲ့တစ်ဖက်ဆိုင်မှာအဲ့မှာနွားနို့လိုပါလို့တော့တောက်ပြီးမှအိမ်ပြန်အဲ့လိုဟုတ်ကဲ့ဟုတ်ကဲ့ဦးလေးဟိုနေ့ကတော့ဒီအမျိုးသမီးတယောက်ဆောင်နေရတော့ဘာသူ့ကိုဟိုကျွန်တော်မျိုးတဘောကြတယ်ကျွ
เสียอุติมองนูว่าโหลโอเคตุนตินาริโนโซเบ็ดส่งกองน่ะบ่ชิเตวยมาซะเมนทมิဖြစ်တာပါဟုတ်แกอตุนน่ะบรูไล่เลยซะรอตุตุมานวนๆโอเคโอเคตอยันตอโอเคไม่ไส้กောက်ตัดเดเสียลุกแกเอลุโอเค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 เอริกาตุตุน่ะก็บรูไล่ล่ะเลยซะรอมูมูเมียวโอเคโอเค ဒါဒီပဲတန်းရောက်တာဟုတ်ကဲ့ကဝီလေးပေါ့ကဝီမကြီးကဝီမကြီးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တကယ်ကိုဟိုကြာရအယုတ်ကနေတိရုပ်ဆောင်နိုင်ကြတာပေါ့နော်အမျိုးသမီးတွေမှာဆိုရင်ပေါ့နော်ဟုတ်ကဲ့ခုနအမျိုးသားတွေဆိုရင်ဦးလေးနေနေကတော့ဦးကျော်တောင်းကြီးတို့ဟာနောက်ဥဖို့ပါကြီးတို့ပေါ့နော်ဟုတ်ကဲ့အဲ့တော့ဒီနေ့ပေါ့လေဒီနေ့ဟိုဒါဦးလေးအမြင်ပေါ့ဒီနေ့တ
ชื่อรอชื่อไหนมาเลยถ้าแม้รู้รอรู้อ้ายรู้ล่ะบ่เนี่ยโอเคโอเคอ้ายรู้เลยสว่าจนเราเล่นเนี่ยลิตรุโกตรุตัดตัวไปโอเคปี้ส่งตัวไปปี้ส่งตัวไปไอ้หลุออมมีจ้ะเออน่ะสวยจนเราสวยอะกูจนเราอัตเตคนเซกูโอเคจนเราอนุปัญญาไล่ตรงมาหุบบ่อนุปัญญาโอ้เลยไม่ใช่ไม่ใช่บ่ไม่ใช่บ่รู้ดาโอ้ซ้ําแม้หุบบ่หุบบ่โอเคสวยมาอุตมะเลย อิมนันนะเมจีราบ่ฮู้บ่ฮู้บ่ฮู้บ่ล่ะตีตัวเลยปัญญาไม่ตีจันนี่ฮะบ่ไล่ลีลาโตสรุปสกาฤาเวจีบ่ฮะจนเราบ่รู้ดูเปียวอะไรสรุปโหลงอ่ะจนเราไปกฤติเดียวก็สรุปเอ๊ะสีกะลีอ่ะมะลีบ่โอเคโอเคสรุปเตยอกก็ไจ่นี่ยอกจาลีอ่ะไจ่เลยสรุป มันตู้กอนี่แหละมะล่ะเอ้ตู้ไอ้นี่ตู้นบ้านสกาเลยโอเคโกละมะล่ะโอเคนบูเนี่ยปฐมาเปียวเลยนบไปแจกโกราเปียวโอเคอกูดิเวกิดนี่จ้ะรอโหลงอ่ะจังเราติมะส่งโกกาติโลกาติมันเลียเอกาติมันเลียเอาก้าวเนี่ยโอเคอกูกาติมะโอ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 
ဟုတ်ပါဟုတ်ပါဟုတ်လေဟုတ်ကဲ့ဟုတ်ကဲ့ကြည့်အဲ့ဒီလူငယ်တွေအဲ့ဒါကိုမေ့ရှေ့ရောက်ကြလေးတွေမကမင်းကလေးတော်တချို့ပြောနေကြဟုတ်ကဲ့အဲ့ဒါဟိုမပြောစီခြင်းမဟုတ်ဟုတ်ပါတယ်ဟုတ်လေခုကနည်းနည်းပြေးတတ်ကလည်းဘာပြောလာလဲဆိုတော့ဟာတာဆိုတာအရေးကြီးပါတယ်ဟုတ်ပါဟာတာဆိုကုသိုလ်လေးရပါတယ်ဦးလေးပြောသလိုဟုတ်မလားလူတွေကိုပြောအောင်ရှင်းအောင် ထုတ်ပြရတဲ့အလုပ်ကိုပဲเนาะအဲ့ဒီဟာကနေပြီးတော့ဒီဟာတာနေပြီးတော့အခုတော်တော်များများပြည့်သက်စရာအတန်ကြာရတာပါဗျာဟုတ်ကဲ့ဒီညဉ့်ဉန်းနဲ့စကလုံးနေပေါ့ညဉ့်ဉန်းနဲ့စကလုံးနေနဲ့
hata pion luni jare suraro, genero nubina de pangaboli, singing ziabo, my yuxian and hobo, gida, the bee, no, piazza, sadia, columbo, now killing it in the near the Sagaloni, tone kama, go, yama, yenjimu zane, nide, Sagalumio tone the low, tigaro, nubina de yer of bubido, down shirabo, down shirabo, nubina de dioga. Hold that little Peter to Kura, hold that little to Kura does not. Do you go, Mamma, Suda, Pura, Suda, Luda, Kaina, not the use on a letter, no, Senyama, no, Daria, oh, the Muda alone, the Legibare, Genomina, I know Dalidiro, Genoru, the Genoro Yuxian, the Machet, the Yuxian, the Mari, go away, go Bongulan, Tom, away, Yuxian, the Maria, Dalido, Senyan, busy Genava, eh, as we know. ဒီလိုစင်ရင်ပေးခြင်းအပြင်လည်းပေးတတ်ရဲ့ကျေးဇူးကိုတုတ်ပြန်ရောက်ပါတယ်ဟုတ်ကဲ့အဲ့လိုမြင်ပါတယ်ကျွန်တော်လည်းအဲ့လိုပါပဲဒါရုပ်ရှင်နဲ့ကျွန်တော်စိုင်းတာပဲဟုတ်ကဲ့ခုနပြောလို့အငိမ့်စတဲ့ဘင်းဆိုလည်းကျွန်တော်စိုင်းတာပဲမှန်ပါဘူးအဲ့လိုအဲ့ဒီလူတွေအားလုံးကိုခုနပြောလို့ပေးတတ်ကချစ်လာအောင်လုပ်စီခြင်းနဲ့ယွန်းလာမုန်းလာအောင်လုပ်စီခြင်းဟုတ်ကဲ့ဟုတ
ตีหมดแต่ตะบงเสร็จไปเลี้ยงๆเว้ยกูอโจไข่ไล่ตาหล่ะกว่ากูอ่ะตีลาลาดาเว้ยเนาะกว่าว่าแหละไปถามมีล่ะกูพ่อดีกองมามาหล่าวง่าอยากท่องน่ะง่าอยากท่องกว่ามึงพ่อพ่อจะเอาตีมาดิง่ามีตะบงเสียงนี่ลงนี่เลยสิอะพ่อยิ่งมีบาดิอะพ่อก็แลง่ามีโหเป็นมิมาเน่มามิไม่ตั้วสิจ้ะมาหึเฮ้ยกะเนี่ยถ้าบาดิเล็บอืมเปลี่ยนตีเปลี่ยนป่วยนี่มั้ยสุยิง ไอ้งาลุงงาเกเซนเนี่ยอ๋อสิ้นนี่ลุกท่าดากว่ะเมียงางาเนี่ยดีอุเวซาลีเนี่ยนอกตีนอกดอกยาจนเราดีนี่เว้ยอลุกขวนๆโบตั้วตระเร็งปุ๊บมะกะทุบเอ้ก้องน่ะก้องดิไก่อะกูงาเปลี่ยนย้อมมั้ยไม่ปลอกไปมั้ยล่ะเมียงาสิไปมั้ยกูฮะคุณน่ะลงงางาอ่ะอะกูเนี่ยงาเซเมียตะคาวุบิลุสิ้นปิสิยะเซจะวาเรกู มันตั้งไหนมาอุปาใกล้ๆ